ကိုဗစ် -19 ရောဂါကြောင့်ခေတ္တဆိုင်းငံ့ထားခဲ့တဲ့တမရုံနေဆေးပြအခမ်းအနားကိုရောဂါအခြေအနေအတိုင်းအတာတစ်ခုထိထိန်းချုပ်နိုင်ရင်ပြန်လည်ကျင်းပသွားမယ်လို့တမရုံဘက်ကပြောကြားလိုက်ပါတယ်အဓိကတော့တခင်ထုတ်ပြန်ခဲ့တဲ့အတိုင်းကျွန်တော်ထုတ်ပြန်ခဲ့ပြီးသားဖြစ်တယ်ဟိုထိန်းချုပ်နိုင်တဲ့အခြေအနေတစ်ခုရောက်ရင်ပြန်လည်ဆောင်ရွက်သွားမယ်လို့ဒါထုတ်ပြန်ခဲ့ပြီးဒီယခင်ထုတ်ပြန်ခဲ့မှာကတည်းကကျွန်တော်ခေတ္တဆိုင်ရနာဖြစ်ပါတယ်အဲပြန်လုပ်ဖို့အစီအစဉ်ကယခင်ကတည်းကရှိပြီးဖြစ်တယ်ကိုဗစ် -19 နဲ့ပတ်သက်ပြီးအတိုင်းအတာတစ်ခုထိန်းချုပ်နိုင်တဲ့အခါမှာပြန်လုပ်ဖြစ်ပါလိမ့်မယ်အခုနှစ်မတ်လ29ရက်နေ့မှာကြာရောက်တဲ့25နှစ်မြောက်စင်တူတက်မရော်နေဆေးပြအခမ်းအနားကိုကိုဗစ် -19 ကြောင့်ခက်တဆိုင်ငံ့ခဲ့တာပါပြန်လည်ကျင်းပဖို့ရည်မှန်းချက်ရှိပေမဲ့ရက်အတိအကျတော့မတက်မရသေးဘူးလို့ဗိုလ်မှူးချုပ်စောမင်းထွန်းကပြောပါတယ်ပြန်လုပ်ဖြစ်မဲ့နေ့ပြန်လုပ်ဖြစ်မဲ့ကျွန်တော်အချိန်တော့တိတိကျကျသတ်မှတ်ထားခြင်းရှိပြီးပါဘူးအဲဒီရတော့ဒီလုံခြုံတဲ့အခါမှာခုနလူကြီးတို့ဘာလို့နဲ့ပတ်သက်ပြီးလဲကျွန်တော်တို့သတ်မှတ်ထားခြင်းရှိပြီးပါဘူးဗျာရခင်ရတဲ့လေ့ကျင့်ပြီးသားဖြစ်ပါတယ်ဗျာပြန်ပြီးတော့ကျွန်တော်တို့ပြန်တော့အဲကျွန်တော်တို့ပြန်ဒီတော့ဘောဟိုခဏတော့ပြန်လေ့ကျင့်ရစေဗျခန္ဓာဟာနိုင်ငံတစ်ခုရဲ့ကာကွယ်ရေးစွမ်းအားနဲ့တိုင်းပြည်ချစ်စိတ်ကိုဖော်ပြတာဖြစ်တဲ့အတွက် COVID-19 ထိန်းချုပ်နိုင်ရင်ခန်းခန်းနားနားနဲ့ပြန်လည်ကျင်းပသွားမယ်လို့လည်းတက်မရော့ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကပြီးခဲ့တဲ့ရက်ပိုင်းကရုရှားခီးစင်မှာပြောဆိုထားပါတယ်ခင်ဗျာ